ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Photoshop သင်ခန်းစာတစ်ခုဖြစ်တဲ့ Photoshop မှာမျက်နှာပေါ်ကအမဲစက်နဲ့အမာရွတ်တွေကိုဖယ်ရှားပြီးတော့မျက်နှာရဲ့အသားရည်လေးချောမွေ့လာအောင်လို့လွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်ပြုလုပ်လို့ရမယ့်နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်စလိုက်အောင်เนาะဒီမှာဆိုရင်ကျွန်တော်ဒီပုံလေးကိုကြည့်လိုက်ပါเนาะမျက်နှာပေါ်မှာအမဲဆက်တွေနဲ့ကျွန်တော်ကြည့်မကောင်းဘူးเนาะโอเคအဲ့တော့ကျွန်တော်ဒီအမဲဆက်လေးတွေကိုဖယ်ရှားပြီးတော့အသားအလေးချောမွေ့လာအောင်လို့လုပ်ကြည့်မယ်ပေါ့เนาะโอเคအဲ့တော့ကျွန်တော်တို့ဒီမှာပထမဆုံးအနေနဲ့ကျွန်တော်ဒီ layer လေးကိုကျွန်တော် copy ပွားလိုက်မယ်ပေါ့เนาะဒီ background layer လေးကို copy ပွားလိုက်မယ်โอเคဒီသင်ခန်းစာမှာလည်းကျွန်တော်တို့ကအမြန်ပြုလုပ်မှာဖြစ်တဲ့အတွက် shortcut key ကိုပဲကျွန်တော်အဓိကထားပြီးတော့အသုံးပြုသွားမှာပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ shortcut key အနေနဲ့ဒီ layer ကို copy ပွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ shortcut key အနေနဲ့ keyboard က control J ကိုကျွန်တော်နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာ layer လေးက copy ပွားသွားပြီเนาะ okay အဲ့တော့ကျွန်တော်ဒီ layer လေးကို smart object ပေးလိုက်မှာပေါ့နော် okay အဲ့တော့ကျွန်တော် right click နှိပ်လိုက်မယ် right click နှိပ်ပြီးကျွန်တော်တို့ဒီမှာ convert to smart object ဆိုတော့ကျွန်တော်နှိပ်လိုက်မှာเนาะ okay ကျွန်တော်ဒီ layer တွေကိုပြင်မယ်ဆိုရင် smart object ပေးထားတာပို့ပြီးတော့အဆင်ပြေပေါ့နော်ပုံမှန် layer နဲ့ပြင်မယ်ဆိုရင်ငကိုပုံရဲ့ quality ကိုရောကြစေရပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ smart object ကိုပဲကျွန်တော်ပေးလိုက်မယ်เนาะ okay ပြီးတော့ရင်ကျွန်တော်တို့ဒီမှာ color မှုတွေက okay เนาะဒီမှာဒီ color လေးကိုကျွန်တော်ရွေးလိုက်မယ်အခုကျွန်တော်ရွေးထားတဲ့ color လေးကိုရွေးလိုက်မယ်เนาะ okay ပြီးသွားရင်ကျွန်တော်တို့ keyboard က control I ကိုကျွန်တော်နှိပ်လိုက်မယ်เนาะ okay နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ menu bar တွေက fader ထဲကိုကျွန်တော်ဝင်လိုက်မယ်เนาะ okay မှာ fader ထဲကိုဝင်လိုက်မယ် fader ထဲဝင်ပြီးရင်ကျွန်တော် fader ထဲမှာ other ထဲကိုထပ်ဝင်မယ်ပြီးရင်ကျွန်တော်တို့ဒီမှာ other ထဲမှာ high pass ထဲကိုကျွန်တော်ဝင်လိုက်မယ်เนาะokay ဝင်မှုရင်ကျွန်တော်ဒီနေရာလေးမှာနည်းနည်းလေးချိန်ပြရပါเนาะ okay ဒါတော့ကိုယ့်ရဲ့ပုံရဲ့ quality ပေါ်မူတည်ပြီးတော့ကျွန်တော်ချိန်ပြရမှာเนาะကိုယ့်ရဲ့ပုံရဲ့အနေအထားပေါ်မူတည်ပြီးတော့ချိန်ပြရမှာပါเนาะကျွန်တော်ချိန်တဲ့အတိုင်းမှတ်ထားစရာမလိုပါဘူးเนาะကိုယ့်ရဲ့ပုံရဲ့အနေအထားပေါ်မူတည်ပြီးတော့ကိုကြိုက်တဲ့ပုံစံလေးချိန်လို့ရတယ်ပေါ့เนาะ okay အဲ့တော့ကျွန်တော်ဒီမှာကျွန်တော်နည်းနည်းလေးတိုးလိုက်မယ် okay okay ကျွန်တော်ဒီအနေထားလောက်ကြိုက်ပြီအဲ့တော့ကျွန်တော်ဒီအနေထားလောက်ထားလိုက်မယ်ပြီးကျွန်တော် okay ပေးလိုက်မယ်ပြီးကျွန်တော် fader ထဲကိုပဲကျွန်တော်ထောက်မှာเนาะ fader ထဲကိုပဲထောက်မှာ fader ထဲမှာကျွန်တော်ဒီမှာ blur ထဲကိုကျွန်တော်ဝင်လိုက်မယ်เนาะ okay blur ထဲမှာကျွန်တော်ဒီမှာ Gaussian blur ထဲကိုကျွန်တော်ဝင်လိုက်မယ် okay ဒီမှာကျွန်တော်ထပ်ချိန်ပေးရမှာเนาะ okay ဒီမှာလည်းကျွန်တော်ကိုချက်နဲ့တက်တဲ့ပုံစံတိုင်းကျွန်တော်ချိန်လို့ရတယ်ကျွန်တော်ကဒီမှာကျွန်တော်ဒီနေသားလောက်ကြိုက်ပြီးပြင်ကျွန်တော် okay ပေးလိုက်မယ်เนาะ okay ပြီးသွားရင်ကျွန်တော်ဒီမှာ layer map လေးခေါ်လိုက်မယ်เนาะ layer map လေးကိုကျွန်တော်နှိပ်လိုက်မယ် okay เนาะကျွန်တော်ဒီမှာပြထားရပါเนาะဒီနေရာလေးကိုကျွန်တော်နှိပ်လိုက်မယ် okay ပြီးကျွန်တော် keyboard က control I ကိုထပ်နှိပ်ပေးလိုက်မယ်เนาะနှိပ်ပြီးသွားရင်ကျွန်တော်ဒီမျက်နှာပေါ်ကအမဲဆက်လေးတွေကိုဖြောင်းပါမယ်เนาะအဲ့တော့ကျွန်တော် brush လေးကိုယူလိုက်မယ်เนาะ okay ဒီနေရာမှာရှိရပါတော့ကျွန်တော်ဒီမှာ brush လေးကို brush 2ကိုကျွန်တော်ယူလိုက်မယ် okay เนาะသူ့ရဲ့ shortcut key က B ပေါ့နော် okay brush 2ကိုကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်ဒီမှာအရောင်နေရာမှာကျွန်တော်အရေးကြီးရပါတော့အရောင်နေရာမှာကျွန်တော်အဖြူကိုထားရမယ်ပေါ့နော် okay เนาะလုံးဝအဖြူကိုကျွန်တော်ထားရမယ်တခြားအရောင်တွေဖြစ်နေဆိုရင်ကျွန်တော်အဖြူလေးပြောင်းပြလိုက်ပါနော် okay ပြီးရင်ကျွန်တော်ဒီမှာ opacity မှာကျွန်တော်ဒီမှာ100ပဲကျွန်တော်ထားလိုက်မယ် okay flow မှာလည်းကျွန်တော်100ထားလိုက်မယ် smooth မှာကျွန်တော်12လောက်ထားလိုက်မယ်နော် okay เนาะဒီမှာ smooth မှာ12လောက်ထားလိုက်မယ် flow မှာ100 opacity မှာ100ထားလိုက်မယ်ပြီးတော့ကျွန်တော်တို့ဒီ brush size လေးကိုကျွန်တော်နည်းနည်းလေးကြည့်လိုက်မယ်နော်ကျွန်တော် brush size ရဲ့အကြီးအသေးကိုချိန်ချင်တယ်ဆိုရင်ကျွန်တော်4000ကွင်းအဖွင့်ပိတ်လေးနဲ့ချိန်လို့ရတယ်ပေါ့နော်ကျွန်တော်ကြီးမယ်ဆိုရင်4000ကွင်းအပိတ်လေးပေါ့နော်ပြန်သေးမယ်ဆိုရင်4000ကွင်းဖွင့်လေးပေါ့နော် okay ဒါဆိုရင်ပြန်သေးရ4000ကွင်းအပိတ်ဆိုရင်ပြန်ကြီးရပါတော့ okay တော့ကျွန်တော် brush size လေးကိုနည်းနည်းလေးကြည့်လိုက်မယ်ပုံရောနည်းနည်းလေးမြင်ခွင့်ချဲ့လိုက်မယ်နော်ကျွန်တော်ဒီနေထားလောက်ပဲထားလိုက်မယ် okay ပြီးကျွန်တော်မျက်နှာလေးပေါ်မှာကျွန်တော်လိုက်ဖွက်လိုက်မယ်နော် okay เนาะဒီမှာဆိုရင်ကျွန်တော်အမဲဆက်လေးပြောက်သွားပြီပေါ့နော် okay ကျွန်တော်မြင်ခွင့်လေးနည်းနည်းချဲ့ပြီးကြည့်လိုက်မယ်နော်ဒီမှာဆိုရင်ကျွန်တော်အမဲဆက်လေးပြောက်သွားပြီပေါ့နော်
โอเคဒီမှာဆိုရင်ကျွန်တော်အမဲဆက်လေးပြောင်းသွားပြီပေါ့နော်ကျွန်တော်ဒီမှာနည်းနည်းလေးကြံသေးရရှိရပေါ့နော်ဒီနေရာလေးကိုကျွန်တော်ထပ်ပြီးတော့ပို့ပေးရမှာနော်ဒီမှာဆိုရင်ကျွန်တော်ဒါလေးကိုကျွန်တော် brush နဲ့ပို့လို့မရအောင်နော် brush နဲ့ပို့လို့မရဘူးဆိုရင်ကျွန်တော်တို့နောက်ထပ်ချောတက်တဲ့အနေနဲ့ကျွန်တော်တို့ဒီ layer လေးကိုနောက်ထပ် layer တစ်ခုအနေနဲ့ကျွန်တော်တို့ copy ပွားလိုက်မယ်အဲ့တော့ကျွန်တော်တို့ keyboard က control ရယ် alt ရယ် shift ရယ် e ရယ်ကိုကျွန်တော်နှိပ်လိုက်မယ်โอเคအဲ့ကျွန်တော်နောက်ထပ် layer တစ်ခုအနေနဲ့ဖြစ်သွားပြီအဲ့တော့မှကျွန်တော်တို့ဒီမှာ2 box က spot handling brush 2ကိုကျွန်တော်ရေးလိုက်မယ်နော်โอเคဒီမှာအပေါ်ဆုံးကကျွန်တော်တို့ spot handling brush 2ဆိုတော့ကျွန်တော်ရေးလိုက်မယ်โอเคအဲ့လေးနဲ့ကျွန်တော် live ပို့ပေးပါမယ်နော်ကျွန်တော်မြင်ကွင်းနည်းနည်းချဲ့လိုက်မယ်โอเคဒီနေရာလေးမှာကျွန်တော်အမိုင်းလေးရှိရဲအဲ့လေးကျွန်တော်ပို့ပေးလိုက်မယ်โอเคเนาะဒီမှာဆိုပြောက်သွားပြီโอเคပြီးတော့ရင်ကျွန်တော်တို့ဒီမှာနည်းလေးကျွန်တော်အမားရရှိတဲ့နေရာလေးကိုကျွန်တော်လိုက်ပို့ပြလိုက်မယ်နော်โอเคရိုင်းဒီတေးကြဖို့တော့မလိုဘူးပေါ့နော်ကျွန်တော်ကြည့်ကောင်းနေကိုယ့်မျက်လုံးထဲမှာဆင်ပြေပြီဆိုရပြီပေါ့နော်ဒါကကျွန်တော်ချက်ကြည့်လို့မြင်ရတာပေါ့နော်โอเคโอเคเนาะကျွန်တော်တို့ဒီလောက်ဆိုရင်ကျွန်တော်တို့အဆင်ပြေပြီเนาะโอเคပြီးတော့ရင်ကျွန်တော်ဒီနှခမ်းနေရာလေးတွေမှာနည်းနည်းလေးကြံသေးရဲ့အဲ့ဒါလေးကျွန်တော်လိုက်ပို့ပြလိုက်မယ်โอเคဒီလောက်ဆိုရင်ကျွန်တော်တို့ကြိုက်ပြီအဲ့တော့ကျွန်တော်ပြီးသွားရင်ဒီ layer လေးကိုလည်းကျွန်တော်တို့ smart object ပေးလိုက်မယ်เนาะโอเค right click နဲ့ပဲပြီးကျွန်တော်တို့ smart object ပေးလိုက်မယ်โอเคပြီးတော့ရင်ကျွန်တော်တို့လင်းမောင်လေးနည်းနည်းချိန်လိုက်ပါတော့အဲ့တော့ကျွန်တော်တို့ဒီမှာ control M နှိပ်လိုက်မယ် keyboard က control M နှိပ်လိုက်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီပုံလေးကိုအလင်းလေးနည်းနည်းတင်လိုက်မယ်နော်โอเคโอเคโอเคဒီလောက်ဆိုရင်ကျွန်တော်တို့အဆင်ပြေပြီပေါ့နော်โอเคအဲ့တော့ကျွန်တော်မူရင်းပုံလေးနဲ့ရှင်းကြည့်မယ်နော်ဒီမူရင်းပုံလေးကိုကျွန်တော်မျက်လုံးလေးမိတ်ကြည့်လိုက်မယ်โอเคเนาะဒါဆိုရင်ကျွန်တော်တို့မူရင်းပုံဒါဆိုရင်ကျွန်တော်တို့ပြင်ပြီးသားပုံပေါ့နော်โอเคမျက်နှာပေါ်ကဒီမှာဆိုရင်ကျွန်တော်မျက်နှာပေါ်ကအမာရုပ်တွေလည်းမရှိတော့ဘူးမျက်နှာလေးလည်းပြောင်းရှင်းသွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်โอเคโอเคဒါမူရင်းပုံဒါပြင်ပြီးသားပုံပေါ့နော်โอเคဒီနည်းလမ်းလေးကတော့ကျွန်တော်တို့ license ပုံနဲ့အလှတက်ပုံတွေပြင်တဲ့နေရာမှာတော်တော်လေးကိုသုံးဝင်ပါတယ်နော်โอเคဒီလိုမျိုးနည်းပညာသင်ခန်းစာလေးတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ HZ-MM ဆိုတဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်သင်ခန်းစာအသစ်တင်တိုင်း notification အတည်ပြုချက်ရယူချင်တယ်ဆိုရင်တော့ခေါင်းလောင်းလေးကိုနှိပ်ထားပြီးတော့ all ဆိုတာကိုကျွန်တော်ရွေးထားလိုက်ပါโอเคအဲ့ဆိုရင်သင်ခန်းစာအသစ်တင်တိုင်း notification အတည်ပြုချက်တွေရရှိနိုင်မှာဖြစ်ပါတယ်โอเคဒီလောက်ဆိုရင်ကျွန်တော်တို့မျက်နှာပေါ်ကအမဲစက်နဲ့အမာရွတ်တွေကိုဖယ်ရှားပြီးတော့မျက်နှာအသားရည်လေးချောမွေ့လာအောင်လို့လွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်ပြုလုပ်လို့ရမယ့်နည်းလမ်းလေးကိုနားလည်လောက်ပြီလို့ထင်ပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်โอเคဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာဖြစ်ဖြစ်တခုထပ်ပြီးတော့သိချင်တာဖြစ်ဖြစ်ပေါ့နော်အခုဗီဒီယိုလေးရဲ့ comment ပေါက်မှာမေးတော့လို့ရပါတယ်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်တဲ့သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ